ဒီကလေးလာမယ်တင်ခင်းစာတော့ကျွန်တော် adding video adding audio file video file လေးတွေ audio file လေးတွေကိုဘယ်လိုမျိုးထည့်လို့ရလဲဆိုတော့တင်ခင်းစာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီနေရာလေးမှာပေါ့နော် project panel လေးမှာ double click နှိပ်လိုက်ပါဟို desktop မှာတင်ထားတဲ့ဆိုရင် desktop ကနေပြီးတော့ audio file video file လေးကိုယူလို့ရပါတယ်ဒီကောင်ရဲ့ဒါကတော့ video file ပေါ့နော်ဒါဆိုရင် open နဲ့ဖွင့်လိုက်ပါဒါ audio ဒီ video file လေးရောက်သွားပါပြီဒီ video file လေးကိုဒီအောက်မှာ switch ချလိုက်လို့ရှိရင်မိမိတို့ edit လုပ်လို့ရပြီပေါ့နော်ကဲ audio file လေးကိုထည့်ကြည့်အောင် audio file လေးကိုထည့်ကြည့်တဲ့အခါမှာဒီ project panel လေးမှာနှစ်ချက်နှိပ်ပါမယ်နှစ်ချက်နှိပ်ပြီးတော့ desktop ကနေပြီးတော့လာရေးဆိုတာရှိပါတယ်အဲ့မှာ open နဲ့ဖွင့်လိုက်တယ် open နဲ့ဖွင့်လိုက်တဲ့အခါမှာ after effect winning error with file question mark ပဲပြပါတယ် question mark ပြတယ်ဆိုတော့အကြောင်းအရာဘာလို့လဲဆိုတော့မြန်မာစာဖြစ်နေတဲ့အတွက်မြန်မာစာနော်မြန်မာစာဖြစ်နေလို့ရှိရင်ဒီ Adobe After Effects CS မှာလက်မခံဘူးကဲအဲ့ကြောင့်မလို့ keyboard ပေါ် F2 ကိုနှိပ်ပါမယ် F2 moon chat လာရိုက်ပေါ့နော်moon chat ဆိုပြီးတော့နာမည်ပေးပါတယ်နာမည်ပေးပြီးတော့ပြန်ထည့်ပါမယ်ဒီ project panel လေးမှာနှစ်ချက်နှိပ်ပါနှစ်ချက်နှိပ်ပြီးတော့လာရေးဆိုတာဒီနေရာလေးမှာ open နဲ့ဖွင့်လိုက်ပါတယ်ဒါဆိုရင် audio file အသံ file လေးရတော့ပါပြီကဲဒီနေ့စနေအတိုင်းမထည့်ဘူးတခြားနည်းလမ်းလေးတွေနဲ့လည်းထည့်လို့ရပါတယ်အဲ့တော့ file ကနေပြီးတော့ import ကနေပြီးတော့ multiple files ဆိုတာ file အများထည့်တာကို multiple file လို့ခေါ်ပါတယ်ဒီကောင်ရဲ့လာရေးဆိုတဲ့ကောင်လေးရဲ့နှစ်ခုထည့်ပါမယ်မုံချေး open နဲ့ပါပါတယ်ဒါဆိုနှစ်ခုဝင်တော့ပါပြီပြီးတော့ dan နှိပ်လိုက်ပါနော်ကဲဒီနှစ်ခုကိုကျွန်တော်ဒီနေရာမှာ switch ချလိုက်ပါမယ်ပြီးတော့ composition ဆိုတာသူ့ကို automatic ပေးပါတယ် composition ကဲဒါဆိုရင် audio file video file လေးတွေဘယ်လိုထည့်လဲဆိုတာပြပြရတာဖြစ်ပါတယ်ဒီနေ့စနေနဲ့မထည့်ချင်လို့ဆိုရင်ဒီနေရာလေးမှာလာထည့်ဖို့အတွက်ဒီနှစ်ခုကို select ပေးရမှာဖြစ်ပါတယ်desktop folder desktop file audio file video file လေးနှစ်ခုကို select ပေးပြီးတော့ switch ထည့်ပါဒီနေ့ကနှစ် file နှစ် file ပါလာမှရမှာပါဒီပေါ်တင်လိုက်ပါဒီနေရာမှာရောက်မှလာချပါဒါဆိုရင်ဒီနေရာလေးမှာ audio file video file ဆိုပြီးတော့ file နှစ် file ရလာပါတယ်ပြန်ဒီနေ့စနေအတိုင်းမဟုတ်ဘဲနဲ့တခြားနေ့စနေအတိုင်းလေးထည့်လို့ရပါတယ်ဒီနေရာလေးမှာ right click ထောက်ပါလဲ import file ဒီကောင်လေးရvideo file လေးရ moon shade ဆိုတဲ့ audio file ရ open နဲ့ဖွင့်ပါတယ်ဒါလည်းနှစ်ချက်နဲ့လည်းလို့ရှိရင်ဒီနေရာမှာရလာပါလား okay နေပါမယ်ကဲဒါဆိုရင် video file audio file လေးတွေကိုဘယ်လိုမျိုးထည့်လဲဆိုတာဟိုတင်ရှင်းလို့နေနဲ့အဆင်ပြေမှာဖြစ်ပါတယ်ကဲကျွန်တော်ခုနကမြန်မာဖောင်းလို့ရေးထားတဲ့အခါကျတော့ file နာမည်ကိုမြန်မာဖောင်းပေးထားလို့ရှိရင်လည်းဒီ Adobe After Effects CS ကိုထည့်လို့ရမှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ file နာမည်လေးတွေကိုအင်္ဂလိပ်လိုပဲပေးစေချင်ပါတယ်folder နဲ့ထားလို့ရှိရင်လည်း folder လိုက်ထည့်လို့ရပါတယ်နော်။ကိုင်ဒီကောင်လေးနှစ်ခုကို folder နဲ့ညီပြီးတော့ထားပါမယ်။ my edit ဆိုပြီးတော့နာမည်ပေးပါမယ်။ my edit ဆိုပြီးတော့နာမည်ပေးပါမယ်။နာမည်ပေးပြီးတော့ဒီကောင်လေးကို my edit ထည့်ပါမယ်။ဒီ edit file လေးတစ် file လုံးကိုထည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာလေးကိုလာမယ်။ဒီနေရာလေးမှာထည့်လိုက်ပါတယ်။ဒါဆိုရင်ဒီတိုင်းထည့်လို့ရှိရင်သူကမရဘူးပေါ့နော်။အဲ့လိုမျိုးထည့်မဲ့အစားကျွန်တော်တို့ကနှစ်ချက်နှိပ်ပါတယ်။နှစ်ချက်နှိပ်ပြီးတော့my edit ဆိုတာရပါတယ် my edit ဒီမှာရပါပြီပြီးရင်တော့ import folder ဆိုတာထည့်လိုက်ပါ lesson folder လိုက်ပေါ့နော်ဟိုက folder လိုက်ထည့်တဲ့နည်းပါ folder လိုက်ထည့်ပြီးတော့ဒီ folder ကိုပဲဒီအောက်မှာချလိုက်လို့ရှိရင် composition တစ်ခုအနေနဲ့ပေးပါတယ်ကဲဒါဆိုရင် audio file ဆို audio file အောက်ချလို့ရပါတယ် video file ဆို video file ဒီနေ့စနေနဲ့အတိုင်းမဟုတ်ဘဲနဲ့ကျွန်တော်တို့ဒီများသောအားဖြင့်ကတော့အလွယ်ပေါ့နော်ဒီကောင်ကိုဒီတိုင်းကျွန်တော်တို့ကတော့ဆွဲထည့်တာများပါတယ်ဆွဲထည့်မှဒီနေရာမှာ folder လေးတစ်ခုလုံးလိုက်ပါတယ်အဲ့နေရာမှာ my edit ဆိုတာအပြင်ကနာမည်နဲ့အတူပေးပါမယ် ADI my edit
ဒီမှာ edit ကိုအောက်ချလိုက်လို့ရှိရင် composition တစ်ခုအနေနဲ့ single composition ယူမလား multiple composition ယူမလား single composition ဆိုတာ composition တစ်ခုပေးပါမယ် multiple composition ဆိုတာ composition အများပေးတာပေါ့နော်ကဲဒါဆိုရင်ဒီမှာ multiple composition ဆိုတာဒီတစ်ခုကိုတစ်ခုချင်းအနေနဲ့ပေးတော့တာပေါ့နော်အများပေါ့ကဲဒါဆိုရင်ဒီကောင်ကို edit လုပ်ချင်လားဒီကောင်ကို edit လုပ်ချင်လားလုပ်ချင်တဲ့နေရာမှာနှစ်ချက်နှောက်နှိပ်လိုက်နှစ်ချက်နှိပ်ပြီးတော့ဒီနေရာ audio အသံဖိုင်လေးကိုထည့်ထည့်ပါမယ်ဒီနေရာလေးမှာဒါဆိုရင်ကျွန်တော်တို့လေးလုပ်လို့ရပါပြီเนาะကဲဒါကတော့ video file လေးတွေ audio file လေးတွေကိုထည့်ပုံထည့်နည်းအမျိုးမျိုးကိုပြပြတာဖြစ်ပါတယ်သင်ရှင်တို့အားလုံးအဆင်ပြေကြပါစေเนาะ